ငါတရားတဲ့စစ်ကိုဆင်နွှဲဖို့အတွက်ငါလက်နဲ့ကင်မလက်နဲ့ကင်ဖို့မဖြစ်မနေလိုလာတယ်ဆိုတာကြောင့်ဒီလုပ်တွေလုပ်ကြအဲ့တော့တရားကိုကိုယ့်ရဲ့ခံယူချက်နဲ့ကိုယ့်ကိုတရားတဲ့ဘက်မှာယက်တည်ရလို့တကယ်ယုံကြည်တယ်ဆိုရင်ကိုယ်ကြီးပြင်းနေတဲ့အကျိုးသားမယ်နော်အချိန်ကတိုက်ပွဲဆိုတာကဘာမှမျှော်လင့်ထားလို့မရသူတို့ကကိုယ့်စီလာတာဖြစ်နိုင်တယ်လို့ကိုယ်ကလည်းသူတို့စီကြွားနေတာဖြစ်နိုင်တယ်နော်တိုက်ပွဲဖြစ်လာမှဒီနေ့ဖြစ်နိုင်တယ်လို့ငါလည်းပြန်လည်းဖြစ်သွားတယ်好雷西好雷波好သူတို့ဒီဘက်မှာကစစ်ပညာတင်ပြီးတယ်လက်ရှိတော့ရတဲ့လောက်တင်နေတာပေါ့အဲနိုင်ငံရေးအခြေအနေကတမျိုးတစ်ခုပြောင်းလဲသွားနေတော့လေဒါဘာမှမသိတဲ့အတွက်ကိုဒီတင်နေတဲ့ဟာတွေကိုရတဲ့လောက်တွန်းတွန်းတိုက်တိုက်နေတာနေရောညရောတော်တော်များများတော့တင်ဖြစ်နေတာပေါ့နော်ရှေ့ရှက်လဲဒီထက်ဒါကလေးတွေကြိုးစားအားထုတ်မှုတွေလည်းအများကြီးပါတယ်လို့သူတို့တက်ကြွတက်တက်ကြွကြလုပ်နေတာလည်းပါလာတော့ဒီထပ်ပို့ပြီးတော့မြင်မြန်တော့တင်ပေးနိုင်လာတယ်တေချာလေးတော့ဒီဘက်မှာလုံနေပါတယ်ပြီးတော့ time delivery တွေပါတေချာဆွဲပြီးတော့နီးပြတဲ့လူတွေကလည်းတေချာဒါစေနာပပါနဲ့နားလဲအောင်ပြုတ်ပြတဲ့အတွက်တင်ပြီးတာနဲ့ကိုအမြဲတမ်းဖတ်မိမဲ့ပုံစံမျိုးဖြစ်အောင်တော့တင်ကြပေးနေတော့ပြည်သူတွေကိုအကျိုးမဲ့အကြောင်းမဲ့တတ်နေတာမျိုးတွေကတော့သူတို့အနေနဲ့လက်မခံနိုင်ဘူးပြည်သူကလည်းလက်မခံငါတို့ဘလောက်တောင်းခံနိုင်နိုင်နော်ရှင်းရှင်းလေးပဲဓမ္မရောလူတွေဒီလေအဲလက်ရှိဓမ္မရောတဲမှာဆိုတော့ဟာလာနေနေတဲ့ဟာဒီမိစ္ဆာတက်တဲ့လူတွေလည်းအချိန်တိုင်းတည်ကြမှာပဲအဲတော့ဂျင်းနေတာတော့ခင်ဗျားတို့နဲ့မိဖက်အဖွဲ့အစည်းအဲဒီရှိတာလဲဒါလက်ခံပါတယ်နော်အဲအဖွဲ့တွေဒီပြည်သူမပါဘဲနဲ့ပြည်သူရဲ့နှလုံးသားစိတ်ဓာတ်မပါဘဲနဲ့ရက်တည်လို့ရရင်ကာလတစ်ခုတိတ်မကြတော့တဲ့ကာလတစ်ခုမှာသူတို့ပြည်သူတွေလိုချင်တဲ့အောင်ပွဲကမလွဲမသွေရမှာပဲ။ယောက်ျားကောင်းမှန်တယ်ဆိုရင်လက်နဲ့အကူနဲ့အနိုင်ကျင့်နေကြအကြောင်းကိုမရှိဘူး။ဘုခုယောက်ျားလားမိန်းမလားဘာလက်သီးဖုံးပြနေကောင်းနေလားဒါတည်းတော့ရှင်းရင်းလေးပဲ။ကိုအင်အားတာတိုင်းမှာဟုတ်လားကိုထက်အင်အားနည်းတဲ့လူကိုနိုင်ကျင့်နှိပ်စက်တာမျိုးကဒါဟုတ်လားယောက်ျားစိတ်မဟုတ်လို့လူစိတ်လည်းမဟုတ်အဲ့ဒီရှိရင်တော့ဒါကိုယ့်ဟာလူလူချင်းလက်လက်ချင်းလက်နဲ့ချင်းတူတူကိုဒါရင်ဆိုင်ကြည့်ကြအောင်နော်အဲ့လိုမျိုးဖြစ်နေအောင်လဲကျုပ်တို့ဒါဒီဘက်မှာလုပ်နေပါအဲ့လိုရင်ဆိုင်လာတဲ့အချိန်မှာတော့ဒါတို့အနေနဲ့အဲ့ဒါဆွမ်းနာအနိုင်ချင်းရဲတယ်ဆိုတော့ကောင်းနော်ကိုကိုတိုင်းသူများကိုတက်ရဲတယ်ကိုကိုတိုင်းတည်ရဲဖို့တော့စဉ်းစားတာပေါ့Shit, bro!